ဟုတ်အဓိကကလေဆိုဖီယာကတရစ်ခ်သုံးပါတယ်ဒါဒါရိုးသားပြောတာပါဒီပြည်သက်တွေအတန်ရှင်တစ်ခုရဖို့ဆိုတာဆိုဖီယာတို့လိုအပ်တယ်လေသူတို့မျူစစ်ဗီဒီယိုကြည့်ဖို့သူတို့ကိုယ်စိတ်ဝင်စားလာဖို့ဆိုတာဒီဓာတ်ပုံထဲမှာ MDV မှာအများတစ်ခုမှတစ်ခုကထည့်ရတယ်ပွိုင်းတစ်ခုထည့်ရတယ်ဆိုတော့အဲ့ဒီတော့ဆိုဖီယာတို့အများလောက်ပါတယ်အဲ့ပေါ်မှာတချို့ဟာလေးကြတော့လေဂျိုင်းဝါလေးရှိရယ်ကျန်းဝါလေးရှိရယ်ဘောနော်အဲ့ဒီတော့ပြည်သက်တွေကနားလည်ပြီးပါတော့ပြောချင်မှာဒါမဲ့ဒါအမှုပညာလောက်ပါလို့ဟုတ် ဆိုဖီယာရင်ရှိတဲ့အင်တာဗျူးမှာလည်းပြောပါတယ်ဆိုဖီယာဆယ်လီဘရီတယောက်အနေနဲ့ကိုယ့်ကိုသတ်မှတ်ထားတာမဟုတ်ဘူးအဲ့အတွက်ဆိုဖီယာလည်းလူတွေရဲ့လူတယောက်ပဲအဲ့တော့အရာအားလုံးပြောပိုင်ခွင့်ရှိရဲ့ထင်မြင်ချက်တွေကိုဆိုဖီယာဖေ့စ်ဘွတ်မှာတင်ချန်လက်တင်ပိုင်ခွင့်ရှိရဲ့အပြင်လူတယောက်ကိုလည်းဆိုပြီးแชร์လို့ရတယ်လို့ဆိုယုံကြည်ရဲ့အဲ့ဒီပုံမှာပရိသတ်တွေရဲ့အမြ
လုံးကြီးမှုရှိတယ်သူပဲပုံစံဆိုပြလုတ်ခဲ့တဲ့မြတ်အလုတ်ကတော့ဆိုပြီး perfect မဖြစ်ဘဲနဲ့ at least ပေါ့နော် 90% လောက်ကတော့ perfect ဖြစ်ရဆိုပြီးမလုတ်ဘူးပေါ့နော်အဲလို့စိုးရိမ်နေတစ်ဖက်ကစိုးရိမ်နေဆိုပြီးဆိုဖီယာအတွက်ကတော့စိုးရိမ်နေရာခိုင်တော့ 20% ပဲရှိပါတယ်ဘာလို့လဲဆိုတော့ဟိုပရိသတ်တွေကနောက်ဆုံးမှတစ်ခုလုံးပြီးသွားရင်တချင်းကိုပဲသူတို့ခံစားမယ်လို့ယုံကြည်ရယ် music video ဆိုတာကဆိုဖီယာကအဓိကဘာလို့လဲဆိုတော့အာဒီနိုင်ငံရဲ့ပေါ့နော်ထုံးနှက်စင်လာရနေချဲရသူတို့က music video နဲ့ရုပ်နဲ့တန်နဲ့တွဲမှသူတို့ကစိုက်ကြများတဲ့ဖြစ်တဲ့အတွက်ရိုက်ရတာပေါ့နော်ဆိုအဓိကတချင်းကိုခံစချင်းကိုအဓိကခံစားပေးပါလို့ပြောချင်တယ်ဟုတ်တဘောနည်းနည်းစိတ်နည်းနည်းစိတ်တလာလို့တချို့ဆိုရင်ချားရတယ်အချိန်ချားဟုတ်ဟုတ်အဓိကတော့ဆိုပြရအခုဒီပေါ့ဒီ idol ပြီးကြတဲ့ကသူက first year မှာ first album on never mind second year မှာဆိုပြရဒီနေ့ရဲ့ album ထွက်ပြီးတော့ဒီနေ့မှာကမတ်ဒီနဲ့ album ကဒီနှစ်ကုန်မှာထွက်မှာဆိုတော့ဒီ genre မှာဆိုပြ gap အရင်ဖြစ်သွားမှာဆိုတဲ့အတွက်အဲ့လို music video တွေရိုက်ပြီးတော့ပေါ့နော်ကျွတ်တေး collab တွေအကုန်လုံးတင်တင်ပေးနေရပါဒီလပြီးနောက်လာတဲ့မှာလဲဆိုဖီယာ Mr. Wine နဲ့တခြင်းကိုလဲဆိုပြီးတင်มาဖြစ်ပါတယ်ဟုတ်ကဲ့အဲ့တော့ဒီရှေ့မှာလဲပဲဒီနှစ်ထွက်ခဲ့တဲ့အချင်းလေးတွေကတခြင်းရတာအောင်မြင်ခဲ့တယ်လေဟုတ်ကဲ့ပုံစံနဲ့ဆန်းတယ်အဲ့တော့အဲ့ဒီအချိန်ကိုကြော်နိုင်ဖို့အတွက်အဲ့လိုမျိုးတွေးတာရှိလားဒီဒီအပေါ်မှာလောက်တဲ့အခါကျတော့အော်အခုဆိုဖီယာတို့ဟိုဒီ album ကဆိုအဲ့ဒီထက်ပို့ပြီးတော့ရောက်မယ်လို့ဆိုပြီးထင်တယ်အဲ့ဆိုဆိုရဲအများကြီး version မျိုးစုံနဲ့ဒီခွေထဲမှာထည့်ရတာဆိုတော့လေအမျိုးတွေလည်းပါတယ်ကိုမိုးထက်တို့ပါတယ် glock တို့ပါတယ်နောက်ပြီးတော့အဲပြီးတော့နှောင်းလုံးအသေးကွက်တစ်ချင်းရိုးအေးအေးလေးပေါ့ပေါ့ပုံစံမျိုးလေးလည်းပါတယ်ဆိုတော့ဟုတ်လက်တမျိုးစုံတော့ခန်းစားမှာပါအခုအဲ့ဒါအတွင်းရေဒီတရားကျားထဲမှာသူဟုတ်ကဲ့ဟုတ်ကဲ့သူဟိုပါပေါ့ pregnant ဖြစ်နေရနေဆိုတော့သူကခွဲပြီးွားပြီးခလေးလေးမွေးပြီးွားပြီးဆိုတော့နောက်နှစ်လလောက်ဆိုရင်မတ်တီပြန်ဆူတော့မယ်ထင်တယ်ဟုတ်ဆိုဖီယာဘက်ကတော့ဆိုဖီယာအပိုင်းပြီးအောင်လုပ်ထားပါတော့မတ်တီရပြီဆိုတော့ဒါမှမဟုတ်ဆိုဖီယာတပုတ်ပြီးွားရင်အဲ့ဒီတပုတ်လည်းတော်တော်ကောင်းတယ်တပုတ်ပြီးွားတော်တော်ပြီးွားရင်ဟုတ်ဟုတ်